မြောက်အတ္တလန္တိတ်စစ်စာချုပ်နေတူးမာမေအဖွဲ့ရဲ့တပ်တန်း85နှစ်တည်းဝင်လာချိန်မှာပဲကမ္ဘာမှာကျူးကျော်စစ်ဆက်လက်ဖြစ်ပွားနေတာပါဇွန်လ19ရက်နေ့တနင်္လာနေ့မှာနေတူးအဖွဲ့အကြီးအကဲယန်စတိုဒန်ဘတ်ဟာရုရှားကျူးကျော်စစ်ကိုခုခံနေတဲ့ယူကရိန်းကိုရေရှည်ဘလို့ထောက်ပံ့ပေးသွားနိုင်မလဲဆိုတာနဲ့ပတ်သက်လို့နေတိုးနှစ်ပတ်လည်ညီလာခံမတိုင်ခင်ဝါရှင်တန် DC ကိုရောက်လာပြီးသမ္မတဂျိုးဘိုင်ဒန်နဲ့အကြိုညှိနှိုင်းဆွေးနွေးတာပါဇူလိုင်မှာကျင်းပမဲ့ညီလာခံမှာအဖွဲ့ဝင်တော်တော်များများဟာသတ်မှတ်ထားတဲ့နေတိုးအဖွဲ့ရန်ပုံငွေဖြစ်တဲ့နိုင်ငံရဲ့အသက်တင်ထုတ်ကုန်တန်ဖိုး GDP 2ရာခိုင်နှုန်းထည့်ဖို့ကတိပြုထားတာကြောင့်သမ္မတဂျိုးဘိုင်ဒန်ကအခုလိုချီးကျူးစကားဆိုပါတယ်NATO was founded 75 years ago. NATO ဘွယ်ထူထောင်လာတာ85နှစ်ရှိပါပြီ။အတိတ်ကသင်ခန်းစာတွေကိုကြည့်မယ်ဆိုရင်အတူတကွအချက်တည်ပြီးခုခံကာကွယ်ဖို့လိုသလိုချူးကျော်မှုတွေကိုတားဆီးဖို့ကလည်းအရေးကြီးပါလေ။ Mr. Stoltenberg ရဲ့ဦးဆောင်မှုအောက်မှာ NATO ဘွယ်ရင်ကဘယ်တော့မှနေမှာမတူအောင်ပို့ပြီးတော့ကြီးထွားခိုင်မာတောင်းတင်းလာပါလေ။နေတိုးမဟာမိတ်အဖွဲ့အနေနဲ့ယူကရိန်းကိုအကူအညီအထောက်ပံ့အများဆုံးပေးခဲ့တာဖြစ်ကြောင်း Stoltenberg ကတနင်္လာနေ့တုန်းကပြောပါတယ်။အနာဂတ်မှာနေတိုးအနေနဲ့တစ်နှစ်ကိုအနည်းဆုံးဒေါ်လာ45ဘီလီယံထက်မနည်းထောက်ပံ့ပေးသွားရမှာဖြစ်တယ်လို့လည်းသူကခန့်မှန်းထားပါတယ်။ At the summit I expect all our leaders to agree for NATO to lead. လာမယ့်ညလာမှာနေတိုးအနေနဲ့ယူကရိန်းကိုလက်နက်နဲ့သင်တန်းအကူအညီတွေပေးသွားဖို့ခေါင်းဆောင်တွေသဘောတူမယ်လို့မျှော်လင့်ပါတယ်။ဒါကြောင့်လဲရေရှည်နှစ်စဉ်နှစ်ထပ်ရန်ပုံငွေထည့်ဝင်မှုအစီအစဉ်ကိုဆွေးပြူတာပါ။ရေရှည်အကူအညီပေးသွားနိုင်အောင်ပြသမှာသာရုရှားဘက်ကသူတို့အနေနဲ့လက်ရှိမှာရရမယ်ဆိုတော့သတိပြုမိပြီးစစ်ပွဲကိုလည်းအမြန်အဆုံးသတ်နိုင်ပါလိမ့်မယ်။ဒီလိုဖြစ်ပါမလားဆိုပြီးထင်စရာအကြောင်းရှိပေမဲ့ငြင်းချင်းရဖို့ဒီနည်းလမ်းသာရှိတဲ့ကြောင့်ယူကရိန်းကိုလက်နက်တွေဆက်လက်ထောက်ပံ့ပေးသွားပါမယ်။နေတိုးညီလာခံမှာယူကရိန်းအရေးအဓိကဆွေးနွေးသွားပဲရှိတယ်လို့သုံးသပ်သူတွေကဆိုရတယ်။ The main issues still are ပြီးခဲ့တဲ့ရက်သပတ်တွေအတွင်းအထောက်ပံ့ပေးသွားဖို့ကတိပြုပြီးတဲ့နောက်ပိုင်းမဟာမိတ်အဖွဲ့တွေအနေနဲ့ယူကရိန်းကိုဘာတွေပြောပြပါပြီလဲ။ရှေ့လျှောက်ပြီးတော့ရနေတိုးနဲ့ယူကရိန်းဆက်ဆံရေးအနေအထားကဘယ်လိုရှိလာမှာပါလဲ။လောလောဆယ်မှာတော့ American C ကနေတဆင့်ယူပြီး NATO ကယူကရိန်းကိုစေးလက်နဲ့အကူအညီအပြင်သင်တန်းတွေပူးပေါင်းပြီးပေးနေတာပါ American နဲ့ဆယ်နှစ်တတန်လုံခြုံရေးဆိုင်ရာသဘောတူညီချက်ရရှိခဲ့တာကြောင့်အထူးဝမ်းသာကြောင်းယူကရိန်းသမ္မတကပြီးခဲ့တဲ့သတင်းပတ်ကပြောပါတယ်ဒီသဘောတူညီချက်ဟာယူကရိန်းအနေနဲ့အလို့အဆုံးဖြစ်တဲ့ NATO အဖွဲ့ဝင်ဖြစ်လာဖို့လမ်းခင်းပေးတယ်လို့ဖြစ်ကြောင်းလည်းသူကပြောပါတယ် issue of NATO is covered through the text ဒီသဘောတူညီချက်မှာ NATO အဖွဲ့ဝင်ဖြစ်လာဖို့အရေးနဲ့ပတ်သက်တာတွေလည်းပါဝင်ပါတယ်အနာဂတ်မှာ Ukraine နိုင်ငံ NATO အဖွဲ့ဝင်ဖြစ်လာဖို့ American ပြည်ထောင်စုအနေနဲ့ထောက်ခံသွားမှာဖြစ်ပြီးအခုလုံခြုံရေးဆိုင်ရာသဘောတူညီချက်ဟာ Ukraine NATO အဖွဲ့ဝင်ဖြစ်လာဖို့ပေါင်းကူတရားဖြစ်ကြောင်းလည်းပါဝင်ပါတယ်ဒါပေမဲ့လည်းတခြား NATO အဖွဲ့ဝင်နိုင်ငံတွေရဲ့သဘောထားကရောဘယ်လိုရှိပါလဲSome of them pledging, you know, တချို့ကတော့အခြေခံအားဖြင့်အတူပူးပေါင်းကာကွယ်ကြမယ်လို့ပဲကတိပြုထားတာပါ။တချို့ကတော့ရေရှည်ထောက်ပံ့ပေးသွားဖို့သဘောတူထားပါတယ်။ယူကရိန်းကဒီအခြေအနေပေါ်ကနေအကောင်းဆုံးဆောင်ရွက်ဖို့လိုပါတယ်။ရုရှားကြီးကျော်စစ်ဘလို့အဆုံးသတ်မလဲဆိုတာနေတိုးအပေါ်အဓိကမူတည်နေကြောင်းလဲသူကပြောပါတယ်။ဇူလိုင်9ရက်နေ့မှာချစ်ပါမဲ့နေတိုးညီလာခံမှာမြောက်အတ္တလန္တစ်ဒေသအရေးအပြင်တခြားလူမျိုးရေးဆိုင်ရာချင်းချောက်မှုတွေရင်ဆိုင်နေရတဲ့ဂျပန်၊ဩစတြေးလျ၊တောင်ကိုရီးယား၊နယူးဇီလန်နိုင်ငံခေါင်းဆောင်တွေလည်းတက်ရောက်ဆွေးနွေးကြဖို့ရှိပါတယ်ခင်ဗျာ။